婚姻后有人没选择把个包围不要မကြသေးခင်ကမှပြပကနေမြန်မာပြည်ရင်းကိုပြန်လည်ဝင်ရောက်လာခဲ့တဲ့စာရေးဆရာတုတ္တတီဦးတင်မောင်တန်းဗဟုဖွံ့ဖြိုးရေးအဖွဲ့ကဥအောင်နိုင်ဦးနဲ့စီးပွားရေးပညာရှင်ဦးစောဦးတို့ကအကူပြောင်းဆိုင်ရာနိုင်ငံတကာအတွေ့အကြုံများဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဟောပြောဆွေးနွေးပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်။အဲဒါအကူပြောင်းကာလတစ်ခုမှာမတည်မငြိမ်ဖြစ်တဲ့ဟာတွေကိုတွေးရစမြဲဖြစ်ပါတယ်ဆိုပြီးတော့ဒါပညာရှင်တွေကနိုင်ငံတော်တော်များများရဲ့ဥပမာကြည့်ပြီးတော့ဒီအောက်သီအိုရီအနေနဲ့ထုတ်ပြီးတော့ပြောထားတာကိုကျွန်တော်တို့တွေ့ရတာရှိပါတယ်တိုင်းပြည်အကူပြောင်းကာလမှာကြုံတွေ့နိုင်တဲ့အကောင်အဆိုးတွေပြည်ပမှာရရှိခဲ့တဲ့အတွေ့အကြုံတွေနဲ့လက်ရှိမြန်မာပြည်နိုင်ငံရေးနဲ့ဆက်ဆက်နေတဲ့အကြောင်းအရာတွေကိုဆွေးနွေးဟောပြောသွားခဲ့ကြတာပါနိုင်ငံရဲ့အခြားမှာကံကောင်းတယ်လို့ပြောရမှာပေါ့လေကျွန်တော်တို့ပညာသင်ခွင့်ရခဲ့တဲ့အခွင့်အလမ်းတွေကိုနော်ကျွန်တော်များကျွန်တော်တို့နိုင်ငံအတွက်လုပ်ပေးနိုင်လဲဆိုပြီးတော့ကျွန်တော်တို့စဉ်းစားခဲ့ပါတယ်အခုချိန်မှာဒီလိုကျွန်တော်တို့တွေ့ကြုံရတာပေါ့သင်ကြားခဲ့ရတဲ့ပညာရည်ကိုခုလိုလာပြီးတော့ဆွေးနွေးဖလှယ်ခွင့်ရတဲ့အတွက်လည်းမတမ်းမဝန်မြောက်ဝန်ဆောင်ဖြစ်မိပါကျွန်တော်တို့ဟို1990 91 92ဝန်းကျင်လောက်မှာတုန်းကကျွန်တော်တို့နေဆက်မှာရှိနေတုန်းကကျွန်တော်တွေ့ခဲ့တာလေးကိုကျွန်တော်လေ့လာထားတာရှိပါအဲ့ဒါကပါလဲဆိုတော့ကျွန်တော်တို့ကေညူရဲ့တပ်မဟာ6ရှိပါဒီတပ်မဟာ6မှာရှိတဲ့စစ်သားတွေကိုကျွန်တော်လက်နက်တက်ဆင်မယ်ဟလာယူနီဖောင်းပေးမယ်ဖနက်ပေးမယ်ဟလာနောက်ပြီးတော့သူတို့ဖနက်ပေးမယ်ပေါ့ဗျာကြည်စံပေးမယ်ပေါ့နော်အဲ့ဒါဆိုကျွန်တော်ဘယ်လောက်ကြမလဲလို့ကျွန်တော်တွက်ကြည့်ပါတယ်တော့အတန်းအဲ့တော့ရှိတဲ့ဈေးတွေနဲ့ကျွန်တော်တွက်ကြည့်တဲ့အခါမှာတပ်မဟာ6မှာလူ2000လောက်ရှိပါတယ်အဲ့တော့ဆိုတော့အဲ့မှာဒေါ်လာ1000လောက်ကျပါတယ်အဲ့ဒီဈေးနဲ့ဒါကျွန်တော်တို့တခြားဘာမှမပါဘူးအဒမိုကရေစီကိုခိုင်မာအောင်ဆောင်ရွက်တဲ့အခါမှာနံပါတ်၁ဖွဲ့စည်းပုံကိစ္စပြောပါအဲဒီကာလကိုရောက်လာပြီဆိုလို့ရှိရင်ဖွဲ့စည်းပုံကအဓိကကျတဲ့အပြောင်းလဲကိုလုပ်မယ်လို့အဓိကကျတဲ့ဒေနိုင်ယိုင်းပါတီကမှဆော်ရတာပြောတာလို့တော့ဒီဖွဲ့စည်းပုံကတော့ဒါမှမဆိုင်တာပါကြောင်းမယ်လို့ပြောလို့ပြောလို့လားမကြောက်၎င်းတို့သုံးဟာမြန်မာပြည်တွင်ပြုပြင်ပြောင်းလဲရေးလှုပ်ဆောင်နေတဲ့အခမ်းအနားတွေမှာပါဝင်ကူညီနိုင်ဖို့ဗဟုဖွံ့ဖြိုးရေးအဖွဲ့ကို2005ခုနှစ်ကထိုင်းနိုင်ငံမှာဖွဲ့စည်းခဲ့ပြီးပြည်တွင်းကသင်္တန်းသားများကိုခေါ်ယူကာချင်းမိုင်တက္ကသိုလ်နဲ့ချိတ်ဆက်ပြီးနိုင်ငံရေးလူမှုရေးစီးပွားရေးစတာတွေကိုတင်ကြားပို့ချပေးနေတယ်လို့သိရပါတယ်။ကိစ္စလေးတွေကတော့ကုပြောင်းဒီကုပြောင်းဆံမှန်မှန်ရေးကြည့်ပါကကျွန်တော်တို့လည်းပါပြီးတော့နိုင်ငံတကာနေကုပမာနိုင်ငံကိုပြန်ရောက်လာတယ်ဆိုတော့ကျွန်တော်တို့လည်းကုပြောင်းလေးတွေနဲ့ကြုံနေရတော့မနာမသိတဲ့မှာလည်းတော်ကြီးခံစားမရတဲ့နေသားလေးရှိပါတယ်1988နောက်ပိုင်းပြည်ပကိုအကြောင်းအမျိုးမျိုးနဲ့ထွက်ခွာသွားခဲ့ရတဲ့မြန်မာနိုင်ငံသားများတိုင်းပြည်သို့ပြန်လာနိုင်တယ်လို့သမ္မတဦးသိန်းစင်ပြောကြားပြီးနောက်ပိုင်းမှာ၎င်းတို့သုံးဦးဟာလက်ရှိအစိုးရရဲ့တိုင်းပြည်ပေါ်ပြုပြင်ပြောင်းလဲမှုတွေကိုယုံကြည်တယ်လို့ပြောဆိုပြီး2012ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကမြန်မာနိုင်ငံသို့ပြန်လည်ဝင်ရောက်လာခဲ့ကြသူတွေလည်းဖြစ်ပါတယ်မြန်မာနိုင်ငံကလူငယ်လူရွယ်တော်တော်များများကိုလည်းကျွန်တော်တတ်နိုင်တော့ပညာသင်ကြားပေးခဲ့တဲ့ခွင့်အလမ်းတစ်ခုလည်းရရှိခဲ့ပါတယ်ဒီဟောပြောပွဲကိုဖေဖော်ဝါရီလ25ရက်နေ့ကမြန်မာနိုင်ငံ၅လုပ်ငန်းအဖွဲ့ချုပ်နဲ့မြန်မာနိုင်ငံပစွန်လုပ်ငန်းရှင်များအသင်းတို့ကပူးပေါင်းကျင်းပတဲ့ဘာသာရေးဆိုင်ရာပညာရှင်များဟောပြောပွဲ139ချိန်မြောက်နဲ့6နှစ်ပြည့်အထူးစီစဉ်အဖြစ်ရန်ကုန်တိုင်းအင်းစိန်မြို့နယ်အနောက်ကျိုးကုန်းမှာရှိတဲ့မြန်မာနိုင်ငံ၅လုပ်ငန်းအဖွဲ့ချုပ်မှာပြုလုပ်သွားတယ်လို့သိရှိရပါတယ်ခင်ဗျာ